အခုတင်ဆက်ပေးမှာကတော့ဆရာမလေးခိုင်ဆွေစင်သင်းရဲ့မက်လ9ရက်နေ့မှာ17ရက်နေ့အထိတပတ်စာအထူးအသံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲဆက်လက်ကြည့်ရှုနားဆင်ပေးကြပါခင်ဗျာပထမဦးစွာတနင်္ဂနွေသားသမီးရနေ့စတင်ပြီးတော့တပတ်စာဟောဆရာလေးဟောပြောပေးမှာပဲဖြစ်ပါတယ်အဲ့တော့9ရက်နေ့ကနေ17ရက်နေ့အထိတနင်္ဂနွေသားသမီးတွေရဲ့လက်ရှိအခြေအနေလေးကိုပြောပါမယ်တနင်္ဂနွေသားသမီးမိတ်ဆွေများဒီတပတ်ထဲမှာလေအလုံးနဲ့ပတ်သက်ပြီးတော့ကိုလုံးရတဲ့အခါမှာအဖေခါကြီးကြုံရလိမ့်မယ်အခွင့်အရေးပေးနေတာတော့ကိုဘက်ကမယူလိုက်ဘူးဆိုရင်တော့လက်လွတ်ဆုံးရှုံးသွားတတ်တယ်အဲ့တော့ရလာတဲ့အခွင့်အရေးကိုကိုဘက်ကနေမှန်မှန်ကန်ကန်နဲ့တိတိကျကျလေးနဲ့အသုံးချလိမ့်မယ်ဆိုရင်တနင်္ဂနွေသားသမီးတွေအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့ပို၍ပို၍တိုးတက်မယ်ဆိုတဲ့နိမိတ်ကလေးကိုတွေ့ရပါတယ်အယောင်ဝယ်နဲ့ပတ်သက်ပြီးဆိုရင်လည်းအယောင်ဝယ်ကြီးကောင်းမယ်အယောင်ဝယ်ကြီးပွင့်လန်းမယ်ထင်ပါပါတယ်ကိုလုံးလိုက်တဲ့အရာမှန်သမျှဘေးကိစ္စလေးကိုပဲလုံလုံလမ်းတည့်သွားတာမျိုးပို့ပြီးတော့ဖြစ်ထွန်းသွားတာမျိုးအောင်မြင်တာမျိုးကိုရရှိစေမှာပဲဖြစ်ပါတယ်တနင်္ဂနွေသားသမီးရဲ့ဥစ္စာပစ္စည်းအခြေအနေကိုကြည့်လိုက်တဲ့အခါမှာတနင်္ဂနွေသားသမီးဒီရွှေတန်ဖိုးကြီးရဲ့ပစ္စည်းစိန်တင်နောက်ပြီးတော့ရင်းနဲ့ပတ်သက်တာလက်ဝေးကြိုတာနဲ့ပတ်သက်တာဒါတွေဟာမိမိရည်ရွယ်ထားတဲ့အတိုင်းမိမိမှန်းဆထားတဲ့အတိုင်းမိမိစီကိုစိုက်စိုက်မြိုင်မြိုင်နေရောက်ရှိလာမှာပဲဖြစ်ပါတယ်။ဘာလို့ရောက်ရှိလာတာလဲဆိုတော့အလုံးနဲ့ပတ်သက်ပြီးတော့အခွင့်လန်းကောင်းတွေအခွင့်အရေးကောင်းတွေများစွာရရှိတာကိုမိမိဘက်ကတည်တည်ချာချာလက်ဆုပ်လက်ကင်နဲ့ကြကြနာနာရရှိအောင်ကိုဘက်ကလည်းစူးစမ်းလိုက်မယ်ဆိုရင်ဒီကိုမှတ်ထားတဲ့တန်ဖိုးကြီးတဲ့ပစ္စည်းတွေရွှေတဲ့ပစ္စည်းတွေလက်ဝတ်ရဏတွေရင်းတော်၎င်းနောက်ပြီးတော့စက်ပစ္စည်းတစ်ခုခုတော်၎င်းတေချာဘက်ကိုရရှိစေမှာပဲဖြစ်ပါတယ်မိဆွေဆရာသမားနဲ့ပတ်သက်ပြီးတော့အကူအညီကောင်းထောက်ပံ့ကောင်းတွေကိုရမယ်နောက်ခုကကြတော့မိမိရဲ့အထက်လူကြီးစီကနေပြီးတော့မှမိမိရဲ့အကူအညီမှုလေးတွေထောက်ပံ့မှုလေးတွေရရှိစေမယ်ဒါအပြင်တချို့မျိုးနဲ့ပတ်သက်ပြီးတော့အယောင်ဝယ်လုပ်ကိုင်နေတဲ့မိဆွေတွေမျိုးနဲ့ပတ်သက်ပြီးတော့အယောင်ဝယ်ကံအားကောင်းမယ်တချို့ဆိုရင်မျိုးဝယ်ထားခြင်းနဲ့ဒီအချိန်မှာတုတ်ဆုဖြစ်နေတဲ့ဝယ်ထားပါကိုယ့်ရဲ့လုံလောက်တဲ့ငွေကြီးလေးနဲ့ထိုက်တန်တဲ့နေရာလေးတစ်ခုကိုဝယ်ထားပြီးတော့ဒီတစ်ပတ်တာမှာကိုယ့်အနေနဲ့စိတ်တန်းကြသောနေရာဟုတ်သည်ဖြစ်စီမဟုတ်သည်ဖြစ်စီမျိုးနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံလိုက်မယ်ဆိုရင်ပြန်ပြီးတော့အကျိုးမြတ်များစွာရရှိစေမယ်လို့တွေးရပါတယ်အိမ်နဲ့ပတ်သက်တဲ့အခြေအနေကိုကြည့်တဲ့အခါမှာအိမ်ပြင်တာအိမ်ဆောက်တာအိမ်ငှားတာအိမ်နဲ့ပတ်သက်တဲ့အရောင်းဝယ်စာချုပ်ချုပ်ဆိုတာအရန်ကောင်းပါတယ်အဆင်ပြေပါတယ်အဲ့တော့ဒီတစ်ပတ်တော်တွင်တနင်္ဂနွေသားသမီးတွေအိမ်ကိစ္စမြေကိစ္စအလုပ်ကိစ္စတွေအဆောက်အအုံအရာရာအဆင်ပြေမယ်လို့တွေးရပါတယ်နောက်ငေသားသားသမီးတွေနဲ့ပတ်သက်ပြီးတော့အင်မတန်မှစိတ်ရှုပ်ရမယ်၊မုန်းချင်ရမယ်၊ကိုကဒါဖြစ်ချင်တယ်ဆိုရင်အောက်လက်ငေသားလက်ကြားယူပြီးထွက်မယ်။နောက်တစ်ခုကိုကလှုပ်ချင်တဲ့အရာမှန်သမျှဆိုရင်လည်းရည်ရွယ်လိုက်ပြီဆိုလို့ချင်းအဲ့အောက်လက်ငေသားကကိုရည်ရွယ်ထားတဲ့ဥစ္စာနဲ့စန့်ကျင်ဘက်ကိုသူကလှုပ်ချင်မယ်။အဲ့ဒီလိုမျိုးအောက်လက်ငေသားသားသမီးတွေနဲ့ညှိယူလို့မရတဲ့အကြောင်းအရာလေးတွေကိုပေါ်လာတတ်ပါတယ်။တနင်္ဂနွေသားသမီးရဲ့ယဉ်အနေအရကြည့်တဲ့အခါမှာစိုးဝါသောယဉ်အနေအရမတွေ့ရပါဘူး။သို့တော့သွားတာ၊လာတာ၊နေတာ၊ထိုင်တာဒါလေးတွေကိုအနေငယ်ကယူဆိုင်ပါ။ဘာဖြစ်လို့လဲဆိုတော့ရုပ်တရက်ဖြစ်စေတဲ့ပါပါတော့အန်ဒီရီလေးဒီကိုဂယူဆိုင်ပေးပါကြီးမားတော့အန်ဒီရီမဟုတ်ဘူးတင်းငယ်တော့အန်ဒီရီပဲသို့တော့အဲ့ဒါလေးကိုဂယူဆိုင်လိုက်ပါမိမိဘက်ကတတိရှိတယ်ဆိုရင်တပတ်တာကာလပတ်လုံးအန်ဒီရီကင်းပေးကင်းပြီးတော့လုံမြောက်သွားမှာပဲဖြစ်ပါတယ်တနင်္ဂနွေသားသမီးရဲ့အချီးအကံကိုကြည့်လိုက်တဲ့အခါမှာတနင်္ဂနွေသားသမီးဒီအချီးအေးမှာလုံးဝအဆင်မပြေဖြစ်တဲ့ပါတယ်ကိုရည်ရွယ်ထားတဲ့အရာတွေဟာလွဲချွန်သွားတတ်ပါတယ်ကိုမှန်းဆထားတဲ့အရာတွေဟာဘေးရောက်သွားတတ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်ရတဲ့အခါမှာအိမ်တော်ကြီးမှာဂျားလူတွေကြောင့်အိမ်တော်ကြီးတယောက်နဲ့တယောက်ပရိပခါတွေတောက်ချောင်များရမယ်အဲ့တော့ဂျားလူတွေကြောင့်ဆိုတဲ့နေရာမှာသားသမီးကြောင့်ပါမယ်ဆွေမျိုးကြောင့်ပါမယ်ကိုခေါ်ထားတဲ့ခိုင်းထားတဲ့သူတွေကြောင့်ပါမယ်အဲ့ဒီလိုဂျားလူတွေကြောင့်မလို့အာယုံနောက်ဆရာကိစ္စလေးတွေပေါ်လာတတ်ပါတယ်တနင်္ဂနွေသားသမီးရဲ့ကျန်းမာရေးကြည့်တဲ့အခါမှာအကျောတင်တာအကျောညက်တာပြီးရင်အကျောတက်တဲ့ဝေဒနာဒါလေးတွေကိုခံစားတတ်တယ်အဲ့ဒါကိုဗီယူဆိုင်ပေးပါတနင်္ဂနွေသားသမီးရဲ့တပတ်တာငြိမ်းချမ်းမှုကြည့်လိုက်တဲ့အခါမှာငြိမ်းချမ်းခြင်းတွေဟာမိမိအနေနဲ့ကိုဖြစ်ချင်တဲ့အရာတွေကိုဖြစ်ခွင့်ရပြီတော့လည်းပဲကိုလုပ်ချင်တဲ့မှန်းထားတဲ့တိုက်ကက်ကိုမရောက်သေးတဲ့အတွက်ကြောင့်မလို့မငြိမ်းချမ်းမဲနဲ့ကိုလိုချင်တဲ့အရာလေးတွေကိုလောဘရှိနေပြီးတော့မှမရရှိသေးတာမျိုးတော့ကြုံရတတ်ပါတယ်ကံအားဖြင့်ကြည့်တဲ့အခါမှာတနင်္ဂနွေသားသမီးတွေသည်9ရက်နေ့မှ17ရက်နေ့အထိတပတ်တာကာလတစ်ခုလုံးမှာကံအားနှိမ့်နေပါတယ်ကံအားနှိမ့်နေပါတယ်ဒါကြောင့်မလို့ကံနဲ့ပတ်သက်တဲ့အလုပ်တွေလုပ်တဲ့အခါမှာစုပ်ပြီးတော့မှဘာမှမလုပ်ပါနဲ့ထိမ့်ထိမ့်သိမ့်သိမ့်လေးလုပ်သွားပါဒါဆိုရင်တော့သူ့အလေးနဲ့သူအထိုက်အလျောက်ကလေးတွေအဆင်ပြေသွားမှာပဲဖြစ်ပါတယ်တနင်္ဂနွေသားသမီးတွေဒီတစ်ပတ်မှာထီထိုးကန်ဆန်းခြင်းနဲ့ဆိုရင်ခုနှစ်တလုံးအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းပေးပါလက်လာပါနဲ့ပတ်သက်ပြီးတော့လက်လာပါကပွင့်နေဒါပေမဲ့ကိုဝယ်ရမယ့်အရာကလည်းပဲအစင်သိရှိနေတယ်ဝင်လာတဲ့ဟာလည်းဝင်လာတယ်တော့ဝယ်ရမယ့်ဟာလည်းအစင်သိရှိနေတယ်ဆိုတော့အလဟသတ်မဖြစ်ဘူးဒါပေမဲ့ကိုအသုံးလိုတဲ့အရာတွေကိုကိုလက်ထဲမှာရရှိမှာပဲဖြစ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပုံမှန်စရာဘာရှိရှိလဲဆိုတော့တနင်္ဂနွေသားသမီးဟာစိုးဝါသောပုံမှန်မှုတွေဘာတစ်ခုမှမတွေ့ရပါဘူးမိမိအနေနဲ့အရာအားလုံးကိုမိမိကပဲဥဆောင်နိုင်နေမိမိကဖြည့်ရှင်းပေးနိုင်နေမိမိကလည်းဟိုဘာပဲဖြစ်ဖြစ်ဟိုအားလုံးကိုလုပ်ပေးနိုင်နေဆိုတော့ဟိုကံတရားရေခွန်အားရေစိတ်ဓာတ်ရေဒီသုံးမျိုးလုံးကိုပြည့်စုံနေတဲ့အတွက်ကြောင့်မို့လို့ဆဆရရအစဉ်ပြေအောင်မြင်မယ်လို့တွေ့ရပါတယ်ရှင်အဲ့တော့တနင်္ဂနွေသားသမီးတွေကိုဆရာမကယတရားနီးကောင်းလေးကံရဲ့အထောက်ပံ့ဖြစ်စေတဲ့ယတရားလေးပေးချင်ပါတယ်တနင်္ဂနွေသားသမီးတွေ
ပြုလုပ်ဆောင်ရွက်ရမယ့်ယရိယာကအိမ်ကဖယားမှာဒိန်ချင်းတစ်ခွက်လူတိုင်းပေးခြင်းဖြင့်ကိုလုပ်ချင်တဲ့အရာလေးတွေစစရအောင်ပြင်အောင်မြင်ပေးလို့ပြုရပါတယ်ရှင်တင်းလာသားသမီးတွေပြောဟောပြောပြီးမှပဲဖြစ်ပါတယ်တင်းလာသားသမီးတွေလက်ရှိအလုပ်ကိမ်းမှာ9ရက်နေရနေ17ရက်နေတို့ဒီဘာလုပ်ငန်းကိုပဲလုပ်တော့ရောင်းဝယ်ကိစ္စကိုပစ္စည်းကိစ္စကိုလုပ်လိုက်တဲ့အရာလေးတွေအမှားရလုံးဝမရှိပါဘူးဒါကြောင့်ရေးရေးလုပ်ပါလို့ဆရာမပြောချင်ပါသေးပြီးတော့အလုပ်ထဲမှာလက္ခဏာဥပမာဝန်တန်းလုပ်ကိမ်းနေတဲ့မိတ်ဆွေတွေဆိုရင်ယာရုတက်တာနေရာကောင်းရတာနောက်တစ်ခုကကိုယ့်ရဲ့ဆရာသမားကိုယ့်အထောက်ပံ့ကောင်းလေးတွေပေးတာဒါမျိုးလေးကျင်းပါပါလိမ့်မယ်အရောင်းဝယ်လုပ်ကိမ်းတဲ့မိတ်ဆွေတွေဆိုရင်ရောင်းဝယ်အားတွေအရန်ကောင်းနေအခုဒီတစ်ပတ်တော့တော်တယ်နဲ့မှအရောင်းဝယ်သမားများရောနောက်ပြီးတော့လက္ခဏာလုပ်ကိမ်းတဲ့ဝန်ထမ်းတွေရောအလှူတန်းတွေများစွာလုပ်ပါမယ်လို့လည်းတွေ့ရပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ကိုယ်စီဝင်လာပြီးသို့တော့ဝင်လာတဲ့အရာလေးတွေဟာအစ်စ်အစ်စ်ဝင်လာတာမျိုးမဟုတ်ပဲနဲ့ကိုယ်အရင်တော့ထွက်ထားတဲ့ခါလေးတွေပြန်ဝင်မယ်လို့တွေ့ရပါတယ်။မိတ်ဆွေကန်ဆရာသမားကန်ကိုကြည့်လိုက်တဲ့အခါမှာမိတ်ဆွေနဲ့ပတ်သက်ပြီးတော့အင်မတန်စိတ်ညစ်ရတာစိတ်ရှုပ်ထွေးရတာဆရာသမားတွေကမိမိအပေါ်မှာခိနှိတ်ချွတ်ချယ်လုံးအားကြီးတာပေါ့နော်ဒါမျိုးလေးတွေခံရတတ်ပါတယ်။နောက်တစ်ခုကကျတော့ဒီတပတ်တာကာလတစ်ခုမှာတနေ့လာသားသမီးတွေဒီမိနဲ့ပတ်သက်ပြီးတော့အယောင်ဝင်လုပ်တဲ့အခါမှာဘလို့အဖက်စကားတွေတအားပြောရမယ်။နောက်စာချုပ်စာနဲ့ပြဿနာလေးတွေပေါ်တတ်တယ်။နောက်ပညာရေးနဲ့ပတ်သက်ပြီးတော့လိုက်တဲ့သူတွေဆိုရင်တင်းလာသားသမီးတွေခက်ခက်ခဲခဲနဲ့လိုက်နေရတဲ့တွေ့မှာပါတယ်။ဒါကြောင့်တင်းလာသားသမီးများမြေကိစ္စပညာရေးနဲ့ပတ်သက်တဲ့ကိစ္စနောက်တစ်ခုကအမွေအနှစ်နဲ့ပတ်သက်ပြီးတော့တကယ်ကိုပြောဆိုနေရလို့ရှိတဲ့သူတွေအဲ့ဒီတင်းလာသားသမီးတွေဟာခက်ခဲလေးတွေကြုံရမယ်လို့တွေ့ရပါတယ်။အိမ်နဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာမိမိဟာအိမ်အပေါ်မှာဘလောက်ပဲတောင်းဝင်ကြည့်ကြည့်အိမ်ရဲ့အကောင်းအမြင်မခံရတာမျိုးလေးတွေကြုံရတတ်ပါတယ်။ဒါကြောင့်တင်းလာသားသမီးတွေကိုယ်စိတ်ကကြည်ကြည်လင်လင်ပဲထားပါ။ဒါဆိုရင်တော့မိမိအနေနဲ့သူတို့ကောင်းတည်ဖြစ်စီမကောင်းတည်ဖြစ်စီကိုကကောင်းနေပြီဆိုရင်ကိုအရာရာပြည့်စုံနေပါပြီ။ဒါကြောင့်ဝမ်းနေတာတွေစိတ်တူတာတွေကြိတ်ခိုက်တာတွေကြည်ကွင်းတာတွေဘာတစ်ခုမှရင်ထဲမှာမသိမ်းထားဘဲနဲ့ဖယ်ရှားလိုက်ပါ။ကိုလုံးစရာရှိတဲ့အရာတွေကိုတရွတ်ရွတ်နဲ့ဆက်ပြီးတော့မှလုပ်ကင်ပါပါ။ဘာသာတရားကိုမြဲမြံပါ။ဒါဆိုရင်အမှားရွင့်နေနေတော့ပါလိမ့်မယ်။တင်းလာသားသမီးရဲ့တပတ်တာလောက်ငေသားနဲ့ပတ်သက်တဲ့ကံကိုကြည့်လိုက်တဲ့အခါမှာလောက်ငေသားနဲ့ပတ်သက်ပြီးတော့အင်မတန်မှခေါင်းရှုပ်ရတာအင်မတန်မှစိတ်ရှုပ်ရတာတာဝန်အရင်ကြီးလုံးအားကြီးတာနောက်တစ်ခါတာဝန်တွေခံပြီးကိုကဖြည့်ရှင်းပြလိုက်တယ်အဲ့ဖြည့်ရှင်းပြလိုက်တဲ့အရာကမပြီးပြတ်တာဝေးတွေတအားကုန်တာအဲ့ဒါမျိုးလေးကျွမ်းဝတ်တက်ပါတယ်ဒါကြောင့်အောက်လက်ငေသားသမီးနဲ့ပတ်သက်ရင်ဂိမ်းဆိုင်ပေးပါတင်းလာသားသမီးရဲ့ရန်အနေယူကြည့်တဲ့အခါမှာမိမိကိုရန်လိုနေတဲ့သူတွေမိမိကိုမုန်းတီးနေတဲ့သူတွေမိမိကိုညှိုးထားတဲ့သူတွေအဲ့ဒါမျိုးတွေရှိပါတယ်။ဒါကြောင့်မယူဆိုင်ပါတင်းလာသားသမီးတွေကကိုယ်မှန်နေတယ်နေဆိုရင်ကိုကဘာပဲဖြစ်ဖြစ်ရင်းရင်းဝင်းဝင်းရင်ဆိုင်တတ်တဲ့စိတ်အပြစ်ရှိတယ်။သို့တော့ကိုယ်မှန်တိုင်းလေးပြောလို့မရတဲ့အကြောင်းအရာလေးတွေအများကြီးရှိပါတယ်။ဒါကြောင့်စိတ်လေးကိုလျှော့ထားပြီးတော့ကိုဖြစ်တဲ့အရာလေးကိုပဲကိုကကိုအေးအေးချမ်းချမ်းလေးလှုပ်ဆောင်သွားပါ။ဘယ်အရာမှခေါင်းထဲမှာအပြစ်ဝမထည့်ပါနဲ့။တင်းလာသားသမီးရဲ့အချီးအကံကိုကြည့်တဲ့အခါမှာအချစ်တစ်တွေတွေ့လိမ့်မယ်။နောက်ချစ်သူကြီးစားတွေအဆင်ပြေလိမ့်မယ်။စမ်းပွင့်တဲ့တပတ်တာတွေလည်းတွေ့ရတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့လည်းပဲအိမ်တော်ကြီးမှာတာယာမေအိမ်တော်ကြီးမှာဇနီးနဲ့ဟိုခင်မုန်းနဲ့ကြားထဲမှာဘလို့အာဂါတာမျိုးမှမရှိဘဲနဲ့ကြည်နူးပြီးခရီးသွားတာမျိုးတွေကြုံရပါလိမ့်မယ်။နောက်တင်းလာသားသမီးရဲ့ကျန်းမာရေးကိုကြည့်တဲ့အခါမှာအဓိကတော့အညောင်းမိတာလေးတွေဖြစ်တတ်တယ်။နောက်ပြီးတော့စီးပူညောင်းကြအဲ့လိုမျိုးလေးတွေခံစားတတ်တယ်။ဒါကြောင့်ဒါလေးတွေကိုဂရုစိုက်ပေးပါ။နောက်တစ်ခုကကျတော့အထိုင်ထမကောင်းတာလေးတွေဖြစ်တတ်တယ်။ဒါလေးကိုသတိထားပေးပါနော်။ငြင်းချမ်းမှုကြည့်တဲ့အခါမှာတပတ်တာကာလတစ်ခုနဲ့ခြုံလိုက်တဲ့အခါမှာအေးချမ်းချင်းတွေငြင်းချမ်းချင်းတွေအဆဆအရာရာဟိုကိုလှုပ်လိုက်လို့ကိုလှုပ်ပေးလိုက်လို့ကိုပြောပေးလိုက်လို့ကိုပောင်းဝင်လိုက်လို့ကိုပတ်သက်လိုက်လို့အဆင်ပြေသွားတဲ့အကြောင်းအရာမျိုးလေးတွေကြည်နူးမှုလေးတွေရရှိပါလိမ့်မယ်။ကံနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာတင်းလာသားသမီးများတပတ်တာကာလတစ်ခုလုံးကံအားအလုံးအလုံးကောင်းနေပါတယ်။ကံနဲ့ပတ်သက်ပြီးအလုပ်လုပ်နေတဲ့မိတ်ဆွေတွေဆိုရင်အင်မတန်မှကံတွေပွင့်ပြီးတော့ကံတွေကောင်းပြီးကံတွေတက်မယ်လို့တွေ့ရတယ်။အဲ့တော့တင်းလာသားသမီးတွေဟာဒီတစ်ပတ်တာကံဆန်းမယ်ထီထိုးမယ်ဆိုရင်သုံးတလုံးကိုအပိုင်ကံပြီးတော့ထီထိုးကံဆန်းပေးပါ။ဒီကံအားကောင်းပါပဲဖြစ်ပါတယ်။လာပါနဲ့ပတ်သက်ပြီးတော့ဝင်လာမစေးတဲ့တဲ့ရရှိပိုင်ဆိုင်စီပါပဲဖြစ်ပါတယ်။မိခင်သို့မဟုတ်မိခင်နဲ့တူသောအမျိုးသမီးကြီးတွေရဲ့အတော်တွေရဲ့အကူအညီမှုအပွားတွေရဲ့စောင့်ရှောက်မှုဒါမျိုးလေးတွေရရှိပါလိမ့်မယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့မိမိမှာထွေထွေထူးထူးပူပန်စရာတော့မတွေ့ရဘူး။ဒါပေမဲ့တက်ကြီးရွယ်အိုတွေနဲ့ပတ်သက်ပြီးတော့မှာဆိုရင်အဆင်ယူအချိန်ပြရတာတက်ကြီးရွယ်အိုတွေအတွက်ကိုလှုပ်ချင်တဲ့အရာလေးတွေဖြစ်ပေးချင်တဲ့အရာလေးတွေမဖြစ်သေးဘဲနဲ့ရည်ရွယ်ချက်ကလေးတွေအထားမမြောက်သေးတာအဲ့ဒီအတွက်လည်းပဲစိတ်နှောက်ယှက်လေးတွေဖြစ်ပါလိမ့်မယ်ရှင်။တင်းလာသားသမီးတွေအတွက်ကိုအကောင်းဆုံးရည်ရည်ရလေးပေးချင်ပါတယ်တင်းလာသားသမီးတွေဒီတစ်ပတ်တာမှလေဘုံတော်ပိုးပွားကိုအားကိုးဆောင်ထားပါဘဲဘဲသွားသွားဘဲဘဲလာလာနောက်တစ်ခါကျတော့အိမ်မှာပဲနေနေဆိုင်မှာပဲနေနေကုမ္ပဏီရုံးခန်းပဲသွားသွားအယောင်ဝယ်နေရာကိုပဲသွားသွားဘုံတော်ပိုးပွားကိုအမြဲရုပ်ဖက်ပြီးတော့မှတည်ဆင်းပြီးတော့မှအားကိုးဆောင်ထားမယ်ဆိုရင်လက်ပိတ်နေတာတွေပွင့်သွားမယ်ကံအားတွေအလုံးလုံးတက်မယ်အန္တရာယ်လေးကင်းတယ်ဘေးလေးကင်းစင်ပါဖြစ်ပါလိမ့်ရှင်အင်္ဂါသားသမီးတွေအတွက်ဟောပြောပေးပါမယ်ဖြစ်ပါတယ်အင်္ဂါသားသမီးများဒီတစ်ပတ်တာကာလမှလေ
ဘောင်ပဲလို့လို့ကိုလုတ်တဲ့အရာလေးတွေမှာသူတစ်ပါးကလိုက်ထောက်တာမျိုးလေးကြုံရတဲ့တည်းလိုက်ခံတာဟိုအတားအဆီးတစ်ခုလိုဖြစ်နေတာကိုကဘာလေးပဲပြောပြောလိုက်တဲ့အရာအကြောင်းအရာလေးတွေမှာသူများအတွက်ကိုအပြစ်မြင်စရာလေးတွေကြုံရတတ်ပါတယ်ဒါကြောင့်ပဲဆိုက်ပေးပါဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာဥစ္စာပစ္စည်းတွေဟာမိမိစီကိုဝင်တော့လာမေးသို့တော့အဲ့ဒီဟာကချက်ချင်းဆိုလို့ပြန်ထွက်ရမယ့်အကြောင်းတရားလေးတွေပေါ်လာတတ်ပါတယ်မိတ်ဆွေဆရာသမားကံကိုကြည့်လိုက်တဲ့အခါမှာမိတ်ဆွေတွေဆရာသမားတွေအကြီးအကဲတွေရဲ့အကူအညီကောင်းတော့ရမေးသို့တော့ကိုတကယ်ထိထိရောက်ရောက်နဲ့အကူအညီတောင်းချင်တဲ့ဆရာသမားတွေတော့အလံဝင်းနေမှာပဲဖြစ်ပါတယ်အိမ်နဲ့ပတ်သက်တဲ့ကံအားလေးကိုကြည့်တဲ့အခါမှာအိမ်ရဲ့အကူအညီကောင်းတွေအိမ်ရဲ့ထောက်ပံ့ကောင်းတွေအိမ်ရဲ့အဆောင်လျှောက်ကောင်းတွေကိုရရှိတတ်ပါတယ်အထူးသဖြင့်ပေါ့နော်အိမ်မှာမိမိကအဝေးကိုရောက်နေတယ်အိမ်နဲ့ပတ်သက်ပြီးတော့အကူအညီလိုအပ်နေတယ်ထိထိမိမိနဲ့အကူအညီရရှိတာမျိုးလေးကြုံရနေမယ်အရင်းအနှီးတစ်ခုလိုအပ်တယ်ဒါဒီအိမ်နဲ့ပတ်သက်ပြီးတော့အရင်းအနှီးတစ်ခုရရှိစေမယ်တချို့ဆိုရင်အိမ်နဲ့ပတ်သက်ပြီးအယောင်ဝယ်လုပ်ကြတာတချို့ဆိုရင်အိမ်နဲ့ပတ်သက်ပြီးတော့ဟိုမှာတစ်ခုခုမှာထားထားတာဒါမျိုးလေးတွေလည်းအဆင်ပြေမယ်လို့တွေ့ရပါတယ်အောက်လည်းငယ်သားသားသမီးကံကိုကြည့်လိုက်တဲ့အခါမှာအောက်လည်းငယ်သားသားသမီးတွေရဲ့အထင်မြင်လွဲမှားမှုတွေကိုခံရတတ်ပါတယ်ဒါကြောင့်ပဲဥစိုက်ပေးပါနော်ရန်အန်ရဲ့အတိုက်ခိုက်ရှိနေပါတယ်သတိထားပါမိမိကိုမနာလိုတဲ့သူတွေပေါ်နေပါတယ်ဒါကြောင့်အလုပ်လုပ်တဲ့အခါမှာပြုံးရေးဆိုရာကိစ္စပေါ့ကသတိထားပြီးတော့ပြောဆိုပါအခြေအနေပတ်သက်ပြီးတော့အင်္ဂါသားသမီးတွေမျက်နှာအလုံးပွင့်လန်းပြီးမိမိချစ်သူနဲ့မိမိနဲ့အရာရာအလုံးကိုကြော့ဖြတ်ပြီးတော့မှဘလို့အခက်အခဲမျိုးပဲဖြစ်နေပါစေအေးချမ်းစွာအတူကြော်မမေးလွမြောက်သွားမေးလို့တွေ့ရပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အိမ်တော်ကြီးမှာအလုပ်ကိုင်းနေပို့ပြီးတော့တရင်ကြီးတူးတက်အောင်မြင်သွားမှာကိုပဲတွေ့ရပါတယ်အင်္ဂါသားသမီးရဲ့ကျန်းမာရေးကတော့ဒီတစ်ပတ်တာကာလတစ်ခုမှာရေချိုးမှတ်တက်ပါတယ်အေးပတ်တက်ပါတယ်အမြဲနှာရီတွေတောက်တောက်တောက်ကြပြီးတော့နှာစည်းတာမျိုးဖြစ်တဲ့အပူရှက်တာမျိုးဖြစ်တဲ့ပြီးဆိုင်ပေးပါအင်္ဂါသားသမီးရဲ့ငြိမ်းချမ်းမှုတွေမိမိစီကိုမကြခင်ရောက်လာပါလိမ့်မယ်အဲ့တော့ဒီတစ်ပတ်တာကာလတစ်ခုမှာအနည်းဆုံးဥပမာတစ်ပတ်ဆိုရင်၃ရက်လောက်ကကိုယ့်စီကိုမရောက်ရှိလာသေးဘူးကျန်တဲ့၄ရက်ကမိမိစီကိုအေးချမ်းနေနေငြိမ်းချမ်းခြင်းတွေနောက်တစ်ခုကကျတော့ဘယ်ကိစ္စမှဆိုလုပ်လိုက်တဲ့အရာတစ်ခုအောင်မြင်နေအဆင်ပြေတယ်ဒါမျိုးလေးတွေနမိတ်ကလေးတွေကိုကြားရမှာပဲဖြစ်ပါတယ်ကံနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာအင်္ဂါသားသမီးတွေဟာဒီတစ်ပတ်တာကာလတစ်ခုမှာကံကိုအလွန်အလွန်ကိုဘယ်ယူဆိုင်တင်ပါတယ်ကံနဲ့ပတ်သက်ပြီးတော့မှအရန်ကံရောဆုံးဖြတ်ချက်တွေမချပါနဲ့ကံနဲ့ပတ်သက်ပြီးတော့မှေးမိန်နေတယ်လို့တွေ့ရပါတယ်ဒါကြောင့်မို့လို့ဒီတို့ကန်ဆန်းလို့သူမိတ်ဆွေတွေကနှစ်တလုံးကိုဒီတို့ကန်ဆန်းပေးသို့တော်အရှိန်မတက်ဘူးဖြည်းဖြည်းနဲ့မှန်မှန်လေးသွားမယ်ဆိုရင်အဆင်ပြေပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်သို့တော်ဖတ်စီရလည်းအဆင်သင့်ကိုစောင့်နေပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲတဲ့ပူပန်စရာကတော့မိမိကိုမိမတယောက်ကဥပမာလာပြီးတော့မှဟန်တာတာမိမတယောက်ကလာပြီးတော့ချုပ်ကင်တာမိမတယောက်ကအဖြစ်ပြောတာမိမတယောက်ကသဘုတ်လေလွင့်နေပြောဆိုတာအဲ့တော့အဲ့လိုမျိုးလေးတွေခံရတတ်ပါတယ်ဒါကြောင့်ပဲယူဆိုင်ပေးပါနော်အင်္ဂါသားသမီးမိတ်ဆွေတွေအဲ့တော့အင်္ဂါသားသမီးတွေအတွက်ကိုဆီမကန်အထောက်ပံ့ဖြစ်စေတဲ့ယရိယာကောင်းလေးပေးချင်ပါသေးတယ်။ပြုလို့ဆောင်ရရမယ့်ယရိယာလေးကနေရဖျားမှာတောက်တော်ကြီးကိုးကွယ်လူပါ။အဲ့တော့တောက်တော်ကြီးကိုးကွယ်လူတွေဆိုတဲ့နေရာမှာ၃ချိန်လဲပေးပါ။မနေ့တစ်ချိန်၊နေ့ကင်းတစ်ချိန်၊ညတစ်ချိန်ပေါ့နော်။တကယ်လို့အလုပ်သွားနေရတဲ့လူတွေဆိုရင်မနေ့တစ်ချိန်၊ညတစ်ချိန်အဲ့နှစ်ချိန်လို့အမိအရာလေးပြုပေးမယ်ဆိုရင်ပို့ပြီးတော့ကန်ရဲ့အခွင့်အလမ်းကောင်းလေးတွေရရှိပြီးတော့သူတစ်ပါးရဲ့အပြစ်မြင်ထင်လွဲမှားမှုလေးတွေကနေပြီးတော့မှရက်ဆဲသွားပါလိမ့်မယ်ရှင်။ဘုဒ္ဓဟူသားသမီးတွေဟောပြောပေးမှာပဲဖြစ်ပါတယ်။ဘုဒ္ဓဟူသားသမီးတွေ9ရက်နေ့ကနေ17ရက်အထိလက်ရှိအခြေအနေကိုကြည့်တဲ့အခါမှာအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အလုံးအလုံးကိုအလုံးပါစိတ်နှောက်ယှက်ဖြစ်စီတဲ့အကြောင်းအရာတွေစိတ်ထိခိုက်စရာတွေအလုံးနဲ့ပတ်သက်ပြီးတော့ဒီလုံးမှမလုပ်ချင်တော့ဘဲနဲ့ထွက်ချင်တဲ့စိတ်တွေတောင်ပေါ်လာတတ်တယ်။သို့တော့ထွက်လို့မရသေးပါဘူး။အလုတ်ကလေးကိုလက်ရှိနေရာမှာမိန်းပြီးတော့လုပ်ပါ။အဲ့ဒါမှတဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့ကိုယ့်ရဲ့အရေးချင်းလေးတွေကိုကကိုထုတ်ပြခွင့်ရမယ်ကိုရဲ့ပြောရေးဆိုရာကိစ္စလေးတွေမှာအောင်မြင်နေဆိုတဲ့သတင်းကောင်းလေးတွေကိုကြားရမှာပဲဖြစ်ပါတယ်။ရောင်းဝယ်တဲ့ပတ်သက်ရင်တော့ရောင်းဝယ်သမားတွေရောင်းပန်းဝယ်ပန်းတွေပွင့်လန်းပါလိမ့်မယ်။ဥစ္စာပစ္စည်းနဲ့ပတ်သက်တာဥစ္စာပစ္စည်းတွေလည်းထွက်တတ်ပါတယ်။ကိုရင်စုထားတဲ့သူတွေစောင်းထားတဲ့သူတွေဥစ္စာပစ္စည်းတွေထွက်တတ်တယ်။အသုံးလိုလိုထွက်ရင်တော်ရဲ့သူများတခိုးခိုးလိုပျောက်သွားတာမျိုးလေးတွေဖြစ်တတ်တယ်ဆုံးရှုံးတတ်တယ်ဒါလေးကိုဂရုစိုက်ပေးပါ။မိတ်ဆွေဆရာသမားကံအရန်ကောင်းပါလေမိမိအရင်အရင်တော့ကသင်ခဲ့ရတဲ့မိတ်ဟောင်းဆွေဟောင်းတွေရဲ့အကူအညီကောင်းရမယ်ထောက်ပံ့ကောင်းရမယ်နောက်ပြီးတော့ပညာရေးနဲ့ပတ်သက်ပြီးတော့တပတ်တာမှာပညာရေးကိုအင်တာနက်မှာလိုက်စားနေတဲ့မိတ်ဆွေဗုဒ္ဓဟူးသားသမီးများပညာကံအလုံးအလုံးကောင်းပါလေတချို့ကကြတော့မြေနဲ့ပတ်သက်ပြီးတော့အယောင်ဝယ်လုတ်ကိုင်းတဲ့မိတ်ဆွေတွေဒီတပတ်တာမှာမြေကိုဖြစ်အောင်တိတ်အောင်ရောင်းလိုက်ပါကျိန်းတည်ပေါ့မြေနဲ့ပတ်သက်ပြီးတော့ကံအားကောင်းစီမှာပဲဖြစ်ပါတယ်လက်လာပိုင်းနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာလလာပါလေအလုံးပွင့်လန်းလာပါလိမ့်မယ်ဝေးကြီးကံအားလည်းအရန်ကောင်းနေအဲ့တော့အမျိုးသမီးအကြီးကြီးတွေရဲ့အကူအညီကောင်းအထောက်ပံ့ကောင်းတွေကိုရရှိတတ်ပါတယ်နောက်တစ်ခုကကျတော့မိမိအိမ်သားမှာဒါမှမဟုတ်မိမိဆွေမျိုးတွေမှာဒါမှမဟုတ်မိမိရဲ့မိသားစုဝင်တွေမှာကိုဝင်ရှိနေတယ်ဆိုတော့နော်မိခင်တွေရှိတယ်ဆိုလို့ချင်းတခုခုသူတို့လိုအပ်တဲ့အရာလေးတခုခုကိုဝယ်ပေးခြင်းဖြင့်ကိုပိတ်ဆို့နေတဲ့အကြောင်းအရာမှန်သမျှထောက်ပေါက်ပွင့်သွားမယ်လို့တွေ့ရပါတယ်။ဒါကဆော့ဆော့တော့ကအလုံးနဲ့ပတ်သက်ပြီးတော့ခုမှအရန်အသားတွေအခက်ခဲတွေတော့ကိုဒီလုံးမှမလုပ်ချင်ဘဲနဲ့စိတ်တွေညစ်ပြီးစိတ်ဖိစီးမှုများနေတဲ့သူတွေအတွက်ကိုဆရာမအကြံကောင်းပေးတာပါ။ဟ
အင်းရဲ့အကြီးကြီးတွေကမိမိကိုဘာပဲဖြစ်ဖြစ်အားပေးမယ်။အင်းရဲ့အကြီးကြီးတွေရဲ့ဟိုအားပေးခြင်းရဲ့တွန်းထိုးခြင်းရဲ့ဒါလေးခင်ရတယ်တွန်းထိုးခြင်းဆိုတာမတင်ပေးတာကိုပြောတာနော်။တခုခုအရင်ဒီလုံးလား။ဒါမှမဟုတ်ရင်လည်းပဲငါတို့ထုတ်ပေးမယ်ဆိုတဲ့ပုံစံမျိုးလေးတွေပြောလာပါလိမ့်မယ်။ဟိုဘက်ကနေပြီးတော့စဉ်းစားချင်းချင်းပြီးတော့မှလုပ်ပါ။ဒီချင်းကဘာလို့လဲဆိုတော့အလုံးနဲ့ပတ်သက်တဲ့ကံအားလေးကအားနည်းနေတယ်လို့တွေ့ရတယ်ဆိုတော့ဥပမာအရင်အရင်ကနေကအယောင်းဝယ်လုပ်တဲ့သူဆိုရင်ပြဿနာမရှိဘူး။အခုမှစပြီးအရင်ဒီတခုယူပြီးတော့မှယင်းဒီမြုပ်နှံလိုက်မယ်ဆိုရင်မြုပ်သွားတယ်။ဒါကြောင့်အဲ့ဒါလေးကိုပြုဆိုင်ပေးပါ။ရှင်မျိုးသားကြီးညီကိုမောင်နှမရဲ့အကူအညီကောင်းကြီးရဖို့ရှိတယ်။ပြီးတော့အောက်လက်ငယ်သားသားသမီးတွေနဲ့ပတ်သက်ပြီးတော့လည်းပဲအကူအညီကောင်းရဖို့ရှိတယ်။အဲ့တော့သားသမီးတွေကြီးကနေပြီးတော့အဝေးကနေပတ်စံလန်းပို့တာအဲ့ဒါလေးတွေကျွန်တော်တက်တယ်။နောက်တစ်ခုကကိုကလည်းပဲသားသမီးအတွက်ပညာရေး။ဒါမှမဟုတ်ချင်းလည်းကျန်းမာရေးအဲ့ဒီအတွက်ကိုအဆအဆအရာရာပံ့ပိုးပေးတဲ့အခါမှာကလေးတွေအတွက်အမြင်ပြည့်စုံနေမယ်လို့တွေ့ရပါတယ်။ရန်အနီရဲ့လုံးဝမရှိပါဘူးရှင်။အခြေအနေနဲ့ပတ်သက်ရင်ဗုဒ္ဓဟူးသားသမီးတွေအင်မတန်မှမျက်ရည်ကျရမယ့်ကာလဖြစ်နေပါတယ်။ဒါကြောင့်ဗျူးဆိုင်ပေးပါ။စကားပြောတာဆိုတာလေးတွေထိထိသိသိနဲ့ပြောဆိုပါ။အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့ဥပမာမိန်းကလေးဆိုရင်ယောက်ျားလေးအနှောက်ယှက်တွေ့တာယောက်ျားလေးဆိုရင်မိန်းမအနှောက်ယှက်တွေ့တာအဲ့လိုမျိုးလေးတွေသဘုတ်လေးတွေပြောခံရတတ်ပါတယ်။ဂယူးဆိုင်ပေးပါနော်။ဗုဒ္ဓဟူးသားသမီးရဲ့ကျမ်းမာရေးအခြေအနေကိုကြည့်တဲ့အခါမှာကျမ်းမာရေးနဲ့ပတ်သက်ပြီးဂယူးဆိုင်ပေးပါ။ကျမ်းမာရေးမှာဘာမူတာနောက်ပြီးတော့ဒီဥကောင်းပိုင်းနေဟိုလှုပ်ရှားလို့မရတာဥကောင်းပိုင်းနေနည်းနည်းလေးလှုပ်တာနဲ့မူတာမော်တာအဲ့ဒါလေးကြီးပေါင်းနေတဲ့ဖြစ်တဲ့အဲ့ဒါလေးကို view ဆိုင်ပေးပါနော်အဓိကဥကောင်းပိုင်းထိခိုက်တဲ့အရာရက်တဲ့ဥကောင်းပိုင်းအနေထားမှာကျမကြီးညက်တဲ့တွေ့တွေ့ရပါလိမ့်ငင်းချမ်းမှုအေးချမ်းမှုကြည့်တဲ့အခါမှာငင်းချမ်းမှုတွေတော့ရှိတယ်အေးချမ်းမှုတွေရှိတော့သို့တော့ကိုကအလုပ်လုပ်နေတဲ့တန်းနဲ့စိတ်ကမပျော်ရွှင်မှုတွေအရင်များပြီးတော့ကိုကဒီစိတ်ညစ်တာတွေမုန်းချက်တာတွေကိုမဖယ်ရှားနိုင်ဘူးဆိုရင်အဲ့ဒီအေးချမ်းမှုကဒီတစ်ပတ်တာမှာရောက်မလာနိုင်သေးပါဘူးကံနဲ့ပတ်သက်ပြီးတော့ကံရဲ့ခွန်းလန်းကောင်းတွေရရှိပါလိမ့်မယ်ထီချိုးကန်ဆန်းလို့သူမိတ်ဆွေတွေကတော့ဗုဒ္ဓဟူးသားသမီးမိတ်ဆွေများ6တလုံးကိုအပိုင်ကန်ပြီးတော့ထီချိုးကန်ဆန်းပေးပါလက်လာပါနဲ့ပတ်သက်ရင်တော့ပွင့်နဲ့ပွင့်လန်းလာမယ်သို့တော့အဲ့ပွင့်လန်းလာတဲ့လက်လာပါကအောက်လက်ငယ်သားအတွက်ပံ့ပိုးပေးရမယ်ဆိုတဲ့အကြောင်းအရာလေးတက်တက်ရှိနေပါသေးတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါလိမ့်ရှိလေဆိုတော့မိမိစီကိုပူပန်မှုတွေတော့ကြောက်ကြမဲ့တဲ့အရာတွေဟာမရှိပါဘူးသို့တော့ကိုကိုနိုင်ကလိုက်ပြီးတော့အပူရှာနေတယ်လို့မျိုးတော့ကျုံ့ရတတ်ပါသေးတယ်။ဒါကြောင့်ဘုဒ္ဓဟူးသားသမီးမိတ်ဆွေများဘယ်အရာမှအပူပန်မရှိဘဲနဲ့အေးအေးချမ်းချမ်းနဲ့စိတ်ကိုဟိုမိုးကြက်တာတွေမရှိဘဲနဲ့အေးချမ်းအောင်နေပါဒါဆိုရင်တော့အဆင်ပြေအောင်မြင်သွားမှာပဲဖြစ်ပါတယ်။ဘုဒ္ဓဟူးသားသမီးတွေအတွက်ကိုဆရာမကံအထောက်ပံ့ဖြစ်စေတဲ့ယရိယာနီးကောင်းလေးပြောချင်ပါတယ်။ဘုဒ္ဓဟူးသားသမီးများအေးဘုရားမှာဆုံးဖြူနေကစုံရွက်ကြောဆုံးတော်ကပ်ပေးပါ။နောက်ပြီးတော့လမ်းသွားလမ်းလာမှာလေးငင်းပွင့်လေးငါးပွင့်ကိုဆောင်ထားပေးပါ။ဒါဆိုရင်တော့ကံအားအလွန်ကောင်းစေမှာပဲဖြစ်ပါတယ်ရှင်။ကြာသပတိသားသမီးကိုဟောပြောပေးမှာပဲဖြစ်ပါတယ်။ကြာသပတိသားသမီးများလက်ရှိအခြေအနေရ9ရက်နေ့ရက်နေ့17ရက်တော့တွင်သွားတာလာတာနေတာထိုင်တာလေးကိုဂရုစိုက်ပေးပါ။သွားတယ်လာတဲ့အခါမှာခလုတ်တိုက်တာဒါမှမဟုတ်လို့ချင်းလည်းပဲကိုယ်အတိုက်ခိုက်လုပ်တာဒါမျိုးလေးတွေကျွန်တော်တက်ပါတယ်။သူတို့ဘာရဲ့ရန်ညိုးရန်စားထားတာခံရတတ်တယ်နော်အဲ့ဒါလေးကိုဂရုစိုက်ပေးပါ။အုပ်စာပစ္စည်းနဲ့ပတ်သက်ရင်တော့ထောက်လျှောက်အထွက်တွေပဲဖြစ်နေတတ်ပါတယ်။ကိုယ်စုထားတာတွေစောင်းထားတဲ့အရာတွေတော့မှပဲထွက်တတ်တယ်လို့တွေ့ရပါတယ်။မိတ်ဆွေကံကိုကြည့်တဲ့အခါမှာမိတ်ဆွေနဲ့ပတ်သက်ပြီးတော့ကိုယ်တကယ်ထိတိယကူညီပေးမဲ့မိတ်ဆွေနဲ့အလန့်ဝေးနေပြီးတော့ကိုယ်ဒုက္ခပေးမဲ့မိတ်ဆွေတွေတောကပေးမဲ့မိတ်ဆွေတွေကအနီးအနားမှာရှိနေတတ်ပါတယ်။အဲ့ဒါလေးကိုဂရုစိုက်ပေးပါနော်။နောက်တစ်ခုကကျန်းသာရေးသားသမီးမိတ်ဆွေတွေမိနဲ့ပတ်သက်တာအယောင်းဝယ်လောလောဆယ်မလုပ်ပါနဲ့။မိကံအားနေနေပါတယ်။အိမ်နဲ့ပတ်သက်တဲ့ကိစ္စရပ်တွေမှာဆိုရင်လည်းပဲကိုယ့်ဘက်ကနေပြီးတော့တစ်ခုခုကိုမှားတာပဲဖြစ်ဖြစ်မှန်တာပဲဖြစ်ဖြစ်အရာအလုံးကိုကိုယ်ဘေးဖယ်ထားပါဥပိ္ပခာပြုပြီးတော့မှနေပါဘာကြောင့်လဲဆိုရင်အိမ်နဲ့ပတ်သက်တဲ့အကြောင်းတရားတွေကိုကိုဝင်ပြောလိုက်ပြီဆိုတာနဲ့အဆအဆရရအဆင်မပြေဖြစ်သွားတာမျိုးတွေကြုံရတတ်ပါတယ်အကြီးကြီးတွေရဲ့အကူအညီကောင်းကိုတော့ရနိုင်တယ်သို့တော့ကိုရတဲ့အကူအညီကောင်းကကိုတကယ်လိုအပ်နေတာကတရားဖို့လိုအပ်နေတယ်ဒါပေမဲ့အိမ်ကအကြီးကြီးတွေကူညီပေးနိုင်တာကကိုကို50ဘူးပဲပေးနိုင်တယ်အဲ့တော့ကိုမှအင်းအားဟာ60ဘူးလိုအပ်နေပါတယ်ဒါကြောင့်မို့လို့ကိုဘက်ကနေဘာသာရေးလုပ်ပါနောက်သွားတယ်လာတဲ့အခါမှာအမြဲတမ်းဂုဏ်တော်တွေကိုအားကိုးဆောင်ပါတခုခုဆိုရင်ကိုလှုပ်လိုက်တဲ့အကြောင်းအရာလေးတွေကိုလှုပ်လိုက်တဲ့အရာအလုံးဟာလွဲမှားသွားမှာဆိုတဲ့အတွက်ကြောင့်မို့လို့ဘာလေးပဲဖြစ်ဖြစ်စိတ်ကိုတတ်နိုင်ဆုံးလျှော့ချပြီးတော့ဘာသာတရားလေးနဲ့ယဉ်ထဲမှာကိန်းအောင်ပါနောက်ဆိုရင်ကိုနှုတ်ထွက်ပြီးအေးချမ်းသွားပြီးတော့ကိုပြုံးလိုက်တဲ့အရာကိုပြုံးလိုက်တဲ့အပြုတ်မှုတွေဟာတစ်ဖက်လူအပေါ်မှာရိုင်းပြခြင်းမရှိဘဲနဲ့အစဉ်ပြေအောင်မြင်သွားမှာပဲဖြစ်ပါတယ်အောက်လက်ငယ်သားကံသားသမီးကံကိုကြည့်တဲ့အခါမှာကျန်သာပြီးသားသမီးတွေသည်တပည့်လက်သားကောင်းရမယ်အောက်လက်ငယ်သားကောင်းရမယ်နောက်တစ်ခုကကျတော့ကိုဘာလေးပဲဖြစ်ဖြစ်ကိုအားကိုးလိုက်တဲ့အကြောင်းအရာလေးတွေကိုစီပြပြဝဝရရှိစီပင်လို့တွေ့ရပါတယ်ရန်အနီယုတ်ကြည့်တဲ့အခါမှာစိုးဝါတော့ရန်အနီယုတ်လုံးဝမတွေ့ရပါဘူးဒါပေမဲ့အဲ့လိုအတိုက်ခိုက်ကလေးတွေလုပ်တာနောက်တစ်ခါကျတော့ကိုကိုအလိုလိုနေနေတဲ့အဲ့လိုမျိုးဟိုရန်ညိုးရန်စားထားတာအဲ့ဒါလေးတွေတော့ဖြစ်တတ်တယ်ဒါကြောင့်သွားလာလာနေတာထိုင်တာလေးတွေကိုဂရုစိုက်ပေးပါအချင်းကြီးနဲ့ပတ်သက်ပြီးတော့ငြိမ်နေမယ်လို့တွေ့ရပါတယ်အင်းတော်ကြီးနဲ့ပတ်သက်ပြီးတော့အေးချမ်းတာယာနေပါလိမ့်မယ်
ကျန်သာမီးသားသမီးရဲ့ရဲအနေနဲ့အဲဆိုဒီကျန်သာမီးသားသမီးရဲ့ကျမ်းမာရေးအခြေအနေကိုကြည့်တဲ့အခါမှာကျမ်းမာရေးနဲ့ပတ်သက်ပြီးတော့အဓိကတော့အစာအိမ်မကောင်းတာအစာအိမ်နာတာအစာအိမ်ရောင်းတာအဲ့ဒါလေးတွေဖြစ်တတ်ပါတယ်ဒါကြောင့်ကျန်သာမီးသားသမီးရဲ့ကျမ်းမာရေးကိုဂရုစိုက်ပြီးပါအစာအိမ်နာတာအစာအိမ်ရောင်းတာမျိုးလေးတွေသတိထားပေးပါအစာမှားခြင်းလုံးဝဂရုစိုက်ပေးပါကျန်သာမီးသားသမီးရဲ့ငြိမ်းချမ်းမှုကြည့်တဲ့အခါမှာတပတ်တာကာလပတ်လုံးမှာစိတ်လဲပင်ပန်းနဲ့လူလဲပင်ပန်းနဲ့ဝန်းကျက်တယ်အဲ့ဒါလေးတော့ဖြစ်နေတယ်ငြိမ်းချမ်းခြင်းတွေမိမိစီကိုရောက်မလာသေးဘူးကိုစူးစမ်းနေရတာအရန်ကိုနှစ်ဆစူးစမ်းနေရမယ်လို့တွေ့ရပါတယ်ကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာကျန်သာမီးသားသမီးမိတ်ဆွေတွေဒီကံနဲ့ပတ်သက်တဲ့ခွင့်လန်းကောင်းတွေရရှိမယ်ကံအားကောင်းတွေကံနဲ့အလုပ်လုပ်တဲ့သူတွေဆိုလို့ချင်းဒီတပတ်တာမှာတရားပေါ့အစီအပြေတယ်အဲ့တော့မိမိအနေနဲ့ကိုးတလုံးကိုဒီတုကန်ဆမ်းမယ်ဆိုရင်ဒီကံအားကောင်းတွေမှာပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့အလုံးအလုံးကိုပွင့်လန်းလာပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်ကြပါလိမ့်ရှိလိမ့်တဲ့ဘာဝဘာဆိုးွားတဲ့ပူပန်မှုတွေလုံးဝမတွေ့ရပါဘူးအရာအားလုံးကိုမိမိကပံ့ပိုးထောက်ပံ့ဖြည့်ဆည်းပေးနိုင်တယ်လို့တွေ့ရပါတယ်ရှင်ကျန်သာမီးသားသမီးတွေအတွက်ကိုဆရာမရေရာကောင်းလေးပေးချင်ပါတယ်ပြုလို့ဆောင်ရွက်ရမယ့်ရေရာလေးကတော့မိမိနေအိမ်ကဖះမှာလိမ္မော်သီးကိုလုံးစွန့်တော်ကပါဒါတော့လိမ္မော်သီးရှိတဲ့သူတွေပေါ့လေလိမ္မော်သီးနည်းနည်းခက်ခဲတဲ့နေရာတွေဆိုရင်လာမုံကပ်ပြီးပါလာမုံဆိုရင်ကိုခုဆိုရမ်းများမယ်အဲ့တော့လာမုံကိုဒီလိုလေးစိတ်စိတ်ပြီးတော့မှကိုစိတ်ကလေးပကံများထဲမှာထည့်ပြီးတော့လူတန်းပေးခြင်းဖြင့်ကိုလူသောစုကိုတောင်းခံလို့ရပါပြီရှင်တောက်ကြသားသမီးတွေအတွက်တပတ်တာကိုကြည့်မှာပဲဖြစ်ပါတယ်အဲ့တော့9ရက်နေ့ကနေ17ရက်နေ့ထိတောက်ကြသားသမီးမိတ်ဆွေများဟုတ်နေနေတခုခုလှုပ်လိုက်ပြီဆိုရင်အာတုံအာနာဖြစ်တာနောက်ပြီးတော့တချို့ဆိုရင်တွုံးဆုပ်တွုံးဆုပ်လှုပ်နေတာအဲ့ဒါလေးတွေဟာမိမိအတွက်ကံအားမကောင်းနိုင်ဘူးเนาะအဲ့တော့အလုပ်လုပ်တဲ့အခါမှာဟိုဖိဖိစီစီနဲ့တိတိကြကြနဲ့မှန်မှန်ကန်ကန်နဲ့မြန်မြန်ဆန်ဆန်နဲ့လုပ်ကြမယ်ဆိုရင်ဒီတစ်ပတ်တာမှာအလုပ်ကံအင်မတန်ကောင်းပါတယ်အခွင့်အရေးကောင်းလေးရရှိစေမယ်လို့တွေ့ရပါတယ်အရောင်းဝယ်လေးကောင်းပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာဥစ္စာပစ္စည်းတွေကတခုခုကိုရင်းနှီးမြှုပ်နှံလို့ထွက်သွားတယ်လို့တွေ့ရပါတယ်ပြန်ရရှိပါမယ်မိတ်ဆွေကံဆရာသမားကံအလွန်ကောင်းပါတယ်ပညာကံနဲ့ပတ်သက်ပြီးတော့ဟိုတောက်ချာသားသမီးတွေပညာကံအလွန်တော်ကောင်းတယ်မြေကံလည်းအလွန်တော်ကောင်းတယ်ထင်ပါပါတယ်အမွေကံလည်းကောင်းပါတယ်ဒီတစ်ပတ်တာကာလမှာအိမ်နဲ့ပတ်သက်ပြီးတော့အကူအညီကောင်းတွေရရှိမယ်အိမ်ရဲ့အပြည့်အဝထောက်ပံ့ခြင်းတွေကူညီမှုတွေပြည့်ပြည့်ဝဝရရှိဆန်းစားပြီးလို့တွေ့ရပါတယ်အောင်လေငေသားသားသမီးတွေစီကနေအကူအညီကောင်းရမယ်ကိုယ့်အချီးမွမ်းခြင်းခံရမယ်လီးစားခြင်းခံရမယ်လို့တွေ့ရပါတယ်ရန်အနေလုံးဝမရှိပါဘူးရှင်အတိုက်ခက်ကလေးလုံးဝမတွေ့ရပါဘူးရှင်တောက်ကြသားသမီးရဲ့အခြေအရေကတော့အလိန်ခံပါလိမ့်မယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာအိမ်တော်ကြီးမှာမကြကနာဆိုသလိုစကားတွေခဏခဏများနေရမှာပဲတွေ့ရပါတယ်ခင်ဗျစိုက်ပါနော်တော့ကြသားသမီးရဲ့ကျမ်းမာရေးကတော့မကြကလဆိုသလိုဟိုအာယုံချုံအားနေတဲ့ဝေဒနာနောက်မူးတာမောတာအဲ့ဒါမျိုးလေးတွေဖြစ်တတ်ပါတယ်ဒီစိတ်ပြီးပါငြိမ်းချမ်းမှုကတော့မိမိစီကိုအနာမှာရှိနေပါပြီတပတ်တာ9ရက်နေ့ကနေ17ရက်တော့တွင်အေးချမ်းချင်းတွေငြိမ်းချမ်းချင်းတွေနော်နောက်တစ်ခါမိမိစီကိုဘာလေးပဲဖြစ်ဖြစ်ဆိုက်ဆိုင်မြိုင်မြိုင်ပေါ့နော်လှုပ်ချင်တဲ့အကြောင်းအရာလေးတွေရောက်ရှိလာမှာပဲဖြစ်ပါတယ်ကံနဲ့ပတ်သက်တဲ့အလုပ်လုပ်ကြတဲ့သူတွေကံရဲ့အခွင့်အလမ်းကောင်းအပြည့်အဝရရှိစီမှာပဲဖြစ်ပါတယ်။ထီထိုးကန်ဆန်းလို့သူမိစုတွေကတော့နှစ်တလုံးကိုထီထိုးကန်ဆန်းမယ်ဆိုရင်ထီကံအားကောင်းနေပါပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့လက်လာပါတော့ရွှင်နေသို့တော့မိမိအနေနဲ့အသုံးတွေအများများနေရတာပဲတွေ့ရပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါရှိလေတဲ့မိမိဆွေမျိုးသားချင်းတွေမှာဒါမှမဟုတ်ကြီးစုကံကြီးစုတရားရှိတဲ့သူတွေထဲမှာဒါမှမဟုတ်လို့ချင်းကိုယ့်ရဲ့ဒီမိဘတွေမှာပေါ့နော်အဲ့လိုကျမ်းမာရေးနဲ့မကောင်းတဲ့သတင်းတွေကိုကြားရပါလိမ့်မယ်ရှင်။တော့ကြသားသမီးအတွက်ကိုဆရာမရေရာနီးကောင်းလေးပေးချင်ပါတယ်ကံရဲ့ထောက်ပံ့ကောင်းလေးတွေရရှိစေဖို့အတွက်ရေရာကတော့မိမိနေအိမ်ကဖျားမှာဖျားကိုမျက်နှာတက်တော်ရင်မနက်9နာရီမှထပြီးတော့ကပ်ပါတချို့ဆိုမနက်9နာရီမျက်နှာတက်တော်ရင်ကပ်ဖို့အခက်အခဲရှိတဲ့သူတွေကကြတော့ဘယ်ဖျားမှာပဲဖြစ်ဖြစ်ပေါ့နော်ကိုယ့်ရဲ့မွေးနံတောင်းမှာပဲဖြစ်ဖြစ်နော်နောက်ထပ်ကြတော့ဇီးရီတဆူဆူမှာပဲဖြစ်ဖြစ်မျက်နှာတုပ်ပွားလေးတစ်ထည့်ထူတန်းပေးခြင်းဖြင့်ကိုလိုအပ်တဲ့အရာတွေကိုဆူတောင်းပေးရပါတယ်ရှင်စနီသားသမီးတွေဟောပြောပြပါပဲဖြစ်ပါတယ်စနီသားသမီးမိတ်ဆွေများ9ရက်တည်းရက်17ရက်တည်းအယောင်းဝယ်လုပ်ကြတဲ့သူတွေဆိုရင်ရောင်းရွေးဝယ်ရဖျားဖျားမှာအလုံးကိုပွင့်လန်းနေမှာပဲဖြစ်ပါတယ်အလုံးနဲ့ပတ်သက်ပြီးတော့တချို့အလုံးမရသေးတဲ့သူတွေတေချာပေါက်အလုံးကောင်းကောင်းလစာကောင်းကောင်းနေရာကောင်းကောင်းတစ်ခုမှအလုံးရရှိမယ်လို့တွေ့ရပါတယ်တချို့ကကြတော့လကစားအလုံးကိုင်ဝင်လုပ်နေတဲ့သူတွေယာရုတက်တာနေရာကောင်းရတာမျိုးတွေကြုံရပါလိမ့်မယ်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့မိမိထွက်ထားတဲ့အရာလေးတွေပြန်ဝင်လာမယ်လို့တွေ့ရပါတယ်ရှင်မိတ်ဆွေကံဆရာသမားကံအလုံးကောင်းပါတယ်မိတ်ဆွေတွေဆရာသမားတွေရဲ့ယုံကြည်အားကိုးချစ်ခင်မှုရရှိစေပါပဲဖြစ်ပါတယ်အောင်လေငေသားသားသမီးတွေစီကနေအကူကြီးကောင်းတွေအထောက်ပံ့ကောင်းတွေအပြည့်အဝရရှိစေမှာပဲဖြစ်ပါတယ်။ဒါအပြင်မိမိရဲ့ဝေးမှာရှိနေတဲ့ဆွေမျိုးတွေညီကိုမောင်နှမတွေစီကလည်းဥပမာဘာလို့အပ်လဲသူအပ်တဲ့ဟာလေးကိုဖြည့်ဆည်းပေးမယ်လို့တွေ့ရပါတယ်။ကျွန်တော်ကိုယ်ဆိုရင်ဘုန်းတော်မင်းရတော့ကျွန်တော်ဆိုရင်ဘုန်းတော်မင်းရတော့
ကိုခေါ်ထားတဲ့သူအလုပ်သမားတွေပါဆိုရင်ကိုခိုင်းထားတဲ့သူနော်နောက်တစ်ခါကျတော့ကိုရဲ့အိမ်မှာရှိနေတဲ့ကိုရဲ့အိမ်နွေးရေးဒီလိုမျိုးတွေဟာအေးချမ်းချင်းတွေရင်းချမ်းချင်းတွေတာယာချင်းတွေအလုပ်သမားဆိုရင်လည်းပဲတကယ်လူကောင်းလေးတွေရတာအင်မတန်စိတ်ကောင်းနှလုံးကောင်းရှိတဲ့လူတွေရရှိတာဒါမျိုးလေးကြုံတွေ့ရပါလိမ့်မယ်တကယ်အဖို့ကောင်းလေးတွေဖြစ်တတ်ပါတယ်ရှင်အနေနဲ့လုံးဝမရှိပါဘူးရှင်မိမိစီမှာတရားဓမ္မနဲ့ပြည့်စုံပြီးတော့အေးချမ်းမှုတွေငြင်းချမ်းမှုတွေနဲ့ပဲပြည့်နှံ့နေမှာပဲဖြစ်ပါတယ်စနေသားသမီးရဲ့အခြေခံအင်မတန်ကောင်းနေကောင်းသောပြောင်းလဲခြင်းတွေပြောင်းလဲမယ်လို့တွေ့ရပါတယ်တချို့ဆိုရင်ချစ်သူနဲ့အဆက်အသွယ်မရတဲ့သူတွေအဆက်အသွယ်ကောင်းရပါလိမ့်မယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အိမ်တော်ကြီးမှာအေးချမ်းတာယာတွေမှာပဲဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့ဘာမှဆူဆူဝါမတွေ့ရပါဘူးရှင်ငြိမ်းချမ်းမှုအခြေအနေကိုကြည့်တဲ့အခါကျတော့မိမိစီကိုအေးချမ်းခြင်းနဲ့ငြိမ်းချမ်းခြင်းတွေရောက်ရှိလာမယ်သို့တော့တချို့ပေါ့နော်ကိုပတ်သက်တဲ့အကြီးကြီးတွေအလုပ်ကအကြီးကြီးတွေဥပမာဟိုရဲရင်ရွာကြီးကအကြီးကြီးတွေအဲ့လိုအကြီးကြီးတွေနဲ့ပတ်သက်ရင်တော့အနေငယ်အာရုံနောက်ဆရာစိတ်ရှုပ်ဆရာခေါင်းရှုပ်ဆရာလေးတွေကြုံရတတ်ပါလေကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာထီထိုးကံဆန်းတဲ့မိဆွေတွေထီကံအားအရန်ကောင်းပါလေကံနဲ့အလုပ်လုပ်တဲ့သူတွေကံရဲ့အခွင့်အလမ်းကောင်းတွေရရှိစေမှာပဲဖြစ်ပါတယ်အဲ့တော့ထီထိုးကံဆန်းမယ်ဆိုရင်တော့ငါးတလုံးကိုအပိုင်ကိုင်းပြီးတော့ထီထိုးကံဆန်းမယ်ဆိုရင်ထီကံအားလည်းကောင်းနေပါပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့အင်မတန်မှအလုံးကိုပွင့်လန်းလာမယ်လို့တွေ့ရပါတယ်အားလုံးနဲ့ပတ်သက်ပြီးတော့စနေသားသမီးရဲ့ပူပန်စရာဘာတွေရှိလဲဆိုတော့ဘာကိုမှတွေးပြီးပူပန်နေစရာမရှိဘဲနဲ့ရင်ထဲမှာကြည်နူးမှုတွေကိုလုံးလိုက်တဲ့လူရက်တွေဟာကျေနပ်အားရစရာပီတိဖြစ်စရာလေးတွေပဲကြုံတွေ့ရမှာပဲဖြစ်ပါတယ်ရှင်စနေသားသမီးအတွက်ကံထောက်ပံ့ဖြစ်စေတဲ့ယတရားလေးဆက်မပြောချင်ပါသေး။ပြုလို့ဆောင်ရွက်ရမယ့်ယတရားလေးကအဓိကဂျိုင်းရှိတဲ့နေရာလေးတွေမှာလမ်းဖြည့်ပေးခြင်း၊လမ်းခင်းပေးခြင်းဖြင့်ကိုလိုချင်တဲ့ဆန္ဒတွေအားလုံးပြည့်စုံစေမှာပဲဖြစ်ပါသေး။ဒါကတော့လွယ်ကူတဲ့မိတ်ဆွေတွေအတွက်ပေါ့နော်။တချို့ဆိုရင်တော့အဲ့လိုမျိုးတွေမလွယ်ကူတဲ့မိတ်ဆွေတွေအတွက်ကဘာလုပ်ရလဲဆိုတော့ဖရားတဆူဆူသွားပါမိမိရဲ့မွေးနေ့တောင်မှာမိမိအသက်အတိုင်းရေသက်စီဖရားကိုရေသက်ပယ်ပေးခြင်းဖြင့်ကိုလိုအပ်နေတဲ့အရာအားလုံးပြည့်စုံအောင်မြင်မှာပဲဖြစ်ပါသေးရှင်။အားလုံးကြောင့်အမြအယူတော်မူကြပါမလို့တော့ကျေးဇူးတင်ပါတယ်အခုလိုဆရာမကိုလေဒီ live ထဲမှာအချိန်ကုန်ခံပြီးတော့ကြည့်ရှုအားပေးကြတာလေကိုရီးယားသားမိတ်ဆွေတွေအားလုံးကိုဆရာမလည်းအခုပဲကျေးဇူးတင်ပါတယ်အခုလိုဘာဆရာကြီးပြီးတင်ခါရင်ဒီစနေအတိုင်းဒီတဲတော်လေးတွေနဲ့ကိုရီးယားသားမိတ်ဆွေတွေအတွက်ကိုတတော်တနေရာကနေပြီးတော့ဆရာမကဗာလေးပဲဖြစ်ဖြစ်ပြောပေးခွင့်ဟောပေးခွင့်ရတာလေးကိုပဲကျင်းတတ်ပါတယ်အဲ့တော့ကိုရီးယားသားမိတ်ဆွေတွေကလည်းဆရာမရဲ့ဒီဟောစနာလေးတွေကိုနားထောင်ပြီးတဲ့အချိန်ကနေစပြီးတော့ခက်ခဲနေတဲ့အရာလေးတွေကိုရရပြုလုပ်ဆောင်ရွက်ခြင်းဖြင့်လူ희စနာတွေအားလုံးတလုံးတဝပြည့်စုံအောင်မြင်ပါစေလို့ဆရာမဆုတောင်းမေတ္တာတွေလိုက်လိုက်လေးလေးဥဒါပေးလိုက်ရပါတယ်ရှင်